ကျွန်တော်နဲ့အတူဒီဆိုကိုပါဘူးကိုဖိတ်ခေါ်ပါရခင်ဗျာ။ဟယ်လိုမင်္ဂလာပါ။ကျွန်တော်ခုဒေဝနဲ့တွဲပြီးဆိုမဲ့တခြင်းအားကျွန်တော်ငယ်ငယ်လေးတည်းကနားထောင်နေကြတခြင်းပါအနံ့ကြီးကွင်းကျယ်လို့မြင်ရပါတယ်။မတော်မီတာကမဟုတ်သားဟုတ်ကဲ့ဘာဖို့တော့ငါခန္ဓာဒုက္ခဒုက္ခဒါဒီကိုတင်ကြည့်ပြီးပြောလို့ငါတော့ရမနာကိုရှင်းတဲ့မိလူတွေပေါ့ကိုဆက်ဆန်းပတ်စံနေရှိပြီးတော့မင်းမှရှိတာစဉ်းစားညံပတ်စံတော့မင်းငါငါကိုနောက်ွယ်ခံတုံ့ချံလူချင်းရှိသွားမှလိုက်ထဲကကျဲတန်ကျေးဇူးတင်ပါတယ်